ဒီကနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းဆောင်ပါတစ်ပုဒ်ကတော့မင်းအွန်လိုင်းရဲ့လက်ယုံများဆိုတဲ့ဆောင်ပါတစ်ပုဒ်ပဲဖြစ်ပါတယ်မင်းအွန်လိုင်းယုံထိုင်ရာနေပြည်တော်မှာရှိတဲ့တက်ချုပ်ယုံငန်းအနီးဘူဂျုံနူးရောက်လာပါတယ်ညှစ်ကိုလို့ခေါ်တဲ့ညှိနှိုင်းကိုကဲရီမှုကြည့်ရလေဘူဂျုံကြီးမောင်မောင်အေးနဲ့ဒုတိယဘူဂျုံကြီးမိုးမြင့်ထွန်းတို့ပဲဖြစ်ကြပါတယ်တချို့ယုံခံအတွင်းဘူချုပ်ကြီးမောင်မောင်အေးတယောက်သာဝင်ဝင်ရပါတယ်။ဘယ်ကိစ္စများဆွေးနွေးဒီအမိတ်ပေးဒီကိုမသိရပေမဲ့တချို့ယုံခံကပြန်ထွက်မှာဒုတိယဘူချုပ်ကြီးမိုးမြင့်ထွန်းနောက်သို့အကျန်းဖတ်မှအရာရှိတဦးစောင့်ကြက်လိုက်ပါသွားပါလေ။အကျန်းဖတ်နိုင်နေတဲ့ Special Operation Task Force SOTF ကိုအလွယ်အားဖြင့်အကျန်းဖတ်လို့ခေါ်ကြပါလေ။စစ်ဘူချုပ်ကြီးများကိုနီးကပ်လုံခြုံရေးပေးရတဲ့တပ်ဖွဲ့ဖြစ်ပြီးတော့ယူနီဖောင်းမှစပြီးခေအမီဆုံးလက်နက်ခဲယံများတပ်ဆင်ပေးထားပါတယ်စက်တင်ဘာ19ရက်နေ့ကနေပြည်တော်မှာဖြစ်ပျက်ခဲ့တဲ့ဖြုတ်တုတ်တက်ဇက်ဝင်ခန်းတပုတ်ပါပဲမင်းအောင်လိုင်းယုံကြည်အားဆုံးဒုတိယဘူချုပ်ကြီးမိုးမြင့်ထွန်းအတွက်စစ်ရုံးချုပ်အတွင်နောက်ဆုံးအကြိမ်ခြေချခွင့်ရခြင်းပင်ဖြစ်ပါလိမ့်မယ်ကွန်စိနုံကြီးမြင့်မာကိုအကြောင်းပြုပြီးဌာနဆိုင်ရာရရှိကြီးများနဲ့စီးပွားရေးလုပ်ငန်းရှင်အများပြားကိုစစ်ဆေးပြီးနောက်မှာဗိုလ်ချုပ်ကြီးမိုးမြင့်ထွန်းဟာကုန်သွယ်ရေးလုပ်ငန်းများနဲ့ပတ်သက်ပြီးအမေရိကန်ဒေါ်လာတန်ပေါင်းများစွာလက်ပေးလိုက်ယူခဲ့တဲ့စီးပွားရေးလုပ်ငန်းများမှာလွဲသုံးချလုပ်တယ်လို့ပေါ်ပေါက်ခဲ့ကမဖြစ်မနေအရေးယူခံလိုက်ရပြီဖြစ်ပါတယ်နေပြည်တော်သို့ခေါ်ယူစစ်ဆေးခံရစဉ်မှာလုပ်ငန်းရှင်ကြီးများကမိုးမြင့်ထွန်းနဲ့ပတ်သက်၍အကြောင်းစုံဖွင့်ချခဲ့ခြင်းဖြစ်တယ်လို့သိရပါတယ်စစ်ကောင်စီအဖွဲ့ဝင်ဗိုလ်ချုပ်ကြီးမိုးမြင့်ထွန်းဟာရင်းနှီးမြှုပ်နှံမှုကော်မရှင်နိုင်ငံခြားသုံးငွေကြီးကြပ်မှုကော်မတီရွှေငွေဈေးကွက်ထိန်းသိမ်းကြီးကြပ်ရေးကော်မတီတို့မှဥက္ကဋ္ဌတာဝန်ယူထားသူဖြစ်ပါတယ်အချင်းပြတ်ခြားစားမှုနဲ့အရေးယူခံရသူများမှမိုးမြင့်ထွန်းအပြင်ပြည်ထောင်စုဝန်ကြီးအောင်ဒုတိယဗိုလ်ချုပ်ကြီးစိုးထွတ်စီဝါကူတန်ဒုဝန်ကြီးညွတ်အောင်လဲပါဝင်ပါတယ်မုံမြင့်ထွန်းကိုတာဝန်ယူဖမ်းဆီးခဲ့သူမှာဗိုလ်ချုပ်ကြီးမောင်မောင်ကြီးဖြစ်ပြီးတော့အဆိုပါထိပ်သီးဗိုလ်ချုပ်ကြီးနှစ်ဦးအကြားမှာမိသားစုကိစ္စအပါအဝင်ရင်းနှန်းဖြင့်တော်လာရမှာအဝင်ထွက်ကိစ္စအထိမကြေလည်မှုများရှိနေကြောင်းပြည်ထောင်စုဝန်ကြီးအောင်စိုးထွန်းမှာမာရဝိဇယဖျားပွဲပြီးကြတဲ့ကစေးခွင့်နဲ့နှစ်လအနာပိခံထရကြောင်းလည်းသိရပါတယ်မိုးမြင့်ထွန်းနဲ့အပေါင်းပါများဖြစ်တဲ့စီဝါကူတန်ဒုဝန်ကြီးညွတ်အောင်နဲ့ကုန်စည်စီးဆင်းမှုမြန်ဆိုင်ရေးကော်မတီတွဲဖွဲ့အတွင်းရေးမှူးဗိုလ်မှူးချုပ်ရန်အောင်စိုးတို့မှ73စီနဲ့စား3စီတင်သွင်းရေးလုပ်ငန်းမှာဒေါ်လာတန်းချီကူကျူးရှာခဲ့တယ်လို့သိရပါတယ်စစ်စေးမင်းမြန်ခံရတဲ့ဗိုလ်ချုပ်မြန်မာမိုးမြင့်ထွန်းနဲ့နီးကပ်တဲ့ရေတပ်ဗိုလ်ချုပ်ကြီးမိုးအောင်လည်းပါဝင်တယ်လို့သိရပါတယ်မိုးမြင့်ထွန်းကိစ္စနဲ့ပတ်သက်လို့စစ်တပ်ပိုင်းမြောက်ဥတီဘန်အထွေထွေမန်နေဂျာဦးယူလင်စစ်စင်းမင်းမြန်ခံနေရပြီးတော့ဘန်လုံငန်းများပင်ရက်တန့်နေတယ်လို့လက်ရှိစစ်ဗိုလ်ချုပ်များနဲ့အလံမဝေးသူတက်အရာရှိအောင်တူကဆိုပါတယ်ပြင်ပဈေးကွက်မှာဒေါ်လာကျပ်3000စီပေါက်နေချိန်ဘူပန်ရောင်းစီကြက်2000ကန့်ခွဲတန်းချပေးရမှာမိုးမြင့်ထွန်းနဲ့အပေါင်းပါတစုကတဆင့်ပြန်ရောင်းခဲ့ကြောင်းဒေါ်လာ5ဘီလီယံဘူကန်အလွဲသုံးစားလုတ်ခဲ့တယ်ဆိုတာကိုဘူပန်ဥက္ကဋ္ဌကအတည်ပြုခဲ့ခြင်းဖြစ်ကြောင်းဌာနဆိုင်ရာနဲ့နှီးဆက်သူတဦးကဆိုပါတယ်ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းပိုင်ကုမ္ပဏီများစီမံကိန်းတင်တာရရှိရေးအတွက်စစ်တပ်ကသူအပတ်စဉ်49ကျောင်းစင်းဘူဂျီစီရှင်သူရရှိနှစ်ဦးကအဓိကကြီးကြပ်ပေးနေကြောင်းစစ်ကောင်စီနဲ့နီးစပ်တဲ့သတင်းရင်းမြစ်တွေကဆိုပါတယ်ရင်းနှီးမြှုပ်နှံမှုကုန်သွယ်ရေးလုပ်ငန်းများကိုရာထူးလက်ဝဲဖြင့်ကြီးကြပ်နေသူမိုးမြင့်ထွန်းရဲ့မိသားစုပိုင်ကုမ္ပဏီများကဌာနဆိုင်ရာစီမံကိန်းလုပ်ငန်းများရရှိနေခြင်းဟာအထူးဆန်းတော့မဟုတ်ပါဘူးခေအဆက်ဆက်စစ်ဘူဂျုတ်များကမရေမတွက်နိုင်တဲ့လုပ်ငန်းများနဲ့စီဝါရေးအကျိုးမြတ်ထူထောင်ရယူနေကြတာဓမ္မရာလူဖြစ်နေပါလေမိုးမြင့်ထွန်းတဲ့ဇနီးဖြစ်သူဒေါ်ခိုင်ပပချစ်တို့အပြင်ရွေရောက်ပြီးသား
तादमी तो उरोवा नठाउ नसे दिख रहेगा अमेरिकन सोया पैसो ये यूज़ कहन था यादू पिपा ले सिकंदर में ऑनलाइन लूज़ा अना तेमु संचेमु मंदमियागु नीलं म्यूज़ों पे यस्सा संप्यो कुं के दूरी डे मा डे आउ पे दूगा रो बिरे वंजी हाँ दूरिया बुजोजी सोटो पिपा ले म्याजो आदो से बुजो म्याने तनान्यातामु किमेदु लये जये शिदु अपि उबरी योमावे पौलुए नेदु पिपाले सिकांसी लट्ठे लुमसंजों लोये डकु पिदे शिशशि म्यूज़ चाऊना गांवसाहां कुजमी लुटो माहां उपयो जिया तोने डेमोक्रेसी लुलादु यदान उरोगु चोपे कुम्यक्खया मा निगा चिच्चत तुहा दुरिया बुजोजी सोटो पिदे लु दिया ပြည်ထောင်စုဝန်ကြီးအနေဖြင့်လက်နက်ကိုင်းရဲတပ်ဖွဲ့အပြင်အစင်ဆက်နာမည်ဇုံးနဲ့ကြော်ကြားတဲ့စာတုံးလုံးဌာနအကျဉ်းစီးဌာနတို့ကိုစိတ်ကြိုက်ကင်တွယ်ရသူဖြစ်ပါတယ်။သူလက်ထက်မှာလူပေါင်း1000ကျော်ဖမ်းဆီးထောင်ချခံရပြီးအကျဉ်းထောင်များတွင်ရောက်တဲ့အချိန်နီးမျိုးဇုံနဲ့နှင်းပန်းနှိပ်စက်ခံကြရပါတယ်။ဘူတင်နာပတ်စဉ် 64ODA64တက်ရောက်ခဲ့သူဆိုထောအားနာဝတကောင်စီအတွင်းရေးမှုနှင့်ဘူဂျုံကြီးတင်ဦးနဲ့အတူရဲရင်ပြတ်ကြပြီးကွယ်လွန်ခဲ့သူဘုံမှုချုပ်လွန်မောင်ရဲ့တာဖြစ်ပါတယ်။ဆိုထောမှာရခင်ကစစ်ဘက်ရေးရလုံခြုံရေးရရှိချုပ်ဖြစ်ခဲ့ပါတယ်။အာနာမသိမ့်မီလအနှဲငယ်အလိုမျိုးသားဒီမိုကရေစီဖွဲ့ချုပ်အန်အေဒီဆိုရလက်ထံမှာမင်းအွန်လိုင်းကပြည်ထောင်စုဝန်ကြီးအဖြစ်ဆိုထုကိုအစားထိုးခန့်အပ်ခဲ့ပါတယ်။ဆိုထုဟာသူဆွေရမင်းအွန်လိုင်းနီးတူစီးပွားရေးတောင်းကျမ်းသူတယောက်ပင်ဖြစ်ပါတယ်။မိသားစုပိုင်းကုမ္ပဏီများထူထောင်ထားပြီးတော့ဖခင်ဖြစ်သူဆရာဖခင်ချုပ်ဖြစ်ချိန်ကလေးကဗိုလ်ချုပ်ကြီးဆိုထုရဲ့တားများပိုင်ဆိုင်တဲ့ကုမ္ပဏီများကရှမ်းပြည်နယ်ပို့ကိုပိုင်အုပ်ချုပ်ခွင့်ရဒေသ
So to ye, Tamia Pijare, Mindan to see to tune, Sumo to do, Pine sign ne, H. Deva H. Gomenigo, Neza ye, Wunji, Tanaga, Lupa in Gwen, Cha Pige, Jim, Pipari. DIC Madania, so to Tari, Pine, H. Deva H. Gomenia, Solo yin, that to do for ye, a bar when Lunga Musa, Nasa Chow Muti, Lokai Nibare. Cherry chapter Myanmar ne stone step a mi shi de company mya le thu daw tha pi lo dang wei thau yu yi sau lou yi khyi twa lou ngan tit thau lou yi ne kong pi si thau lou yi myu pya engineer lou ngan ni ne lat li lat ka phyan pyu yong cha yi thi ba lou kai le ye shi ba de 2020 pye ni july la twin ga pha kan data ma yin ma si chauk sha phwe du 190 joe te song ga ya de mi pyu mu phit sin ne patat lu song san sit sei ye phwe phwe zi ya ma dutiya bo chauk ji so thut pa win ga lu a chu si bwa paribakha phit ni chang lu khun yi tet jwa lou sha tu a phwe justice for myanmar ga thauk pya ga bu ba de ana dain bi naw ma pi de win ji phit tu so thut ha po bi de go thwa la ga ye tet phwe win mya ye uni phau ma sa pi do Wunji tana de kulon ye, a tonsi miane, but that be. A loe tonsa puga, goju shage jow. The demia cheche, pianbian, twopo, gebale. Leshi a chema, mummy ton need to. Soto ale sisi, can you neare lu, diabale. A chow yen tese go, matia, debe me, mummy ton, midazu, by gomonimia, look by nguin yagare, simang eighteen achua, bide you wunji. Tanane, Sasa Nide Sura, three chapwe pipale. Momin tuna do, ye you caniare, siwa gutan do wunji, unyo oma, ye kingrega, neme, piacidu, pipido. Bojo ji hong ute se usone, suya letama, gong to a nunjo pit, tope kangaya do pipale. Ude se suya letama, gachimbine, pakan dida machide, jow saint do po ye lunga miama. Jin yen yamia te yama win win yaw ni mubo. Songzan sisi yan tamra yunga nyun jage be me. Titi yaw yaw yi yu song ya chimashilu unyun au ne. Da cha suya yashi miago na tong sa chow ma. Yaruga tope gebare. Unyun au siwa gudan win yi tanadu. Tongu ya goza go wunje ma biang shui ladu pipare.
ये मटाई मिगा सिद्धाव लंग ये मा बोजी असें फिर टावों ठंस आऊंगे तो फिर पारे दुरिया बोजो जी मोमियन ठोने उन्यो आवा तंगे जेम्या फिर जावारे सिद्धक दो बसें तंजे को डूडू टेयाव के तो म्या फिर पारे अचिंप्य छासामु ने कोंदो न्यूंजो फिर गांडे ठोपे खांगे यारे उन्यो आवा सिद्धक आना तेंबी ना सिवा कुदान डूबुं जी फिर लागे बारे ठुम्या मकाबे सिकोंसी ये टेया मगुन कोंदो मु ไต่ဖြည့်ရေးကောမဒီမှာအတွင်းရေးမှုဖြစ်ခဲ့ပါတယ်ထို့ပြင်တွင်ငယ်ချင်းဖြစ်သူမုံမြင့်ထွန်းဥက္ကဋ္ဌတာဝန်ယူထားတဲ့ရင်းနှီးမြှုပ်နှံမှုကောမရှင်မှာလည်းအဖွဲ့ဝင်ဖြစ်ပါဝင်ခွင့်ရပြီးတော့ကုံသွယ်မှုနဲ့ကုံစီစီစဉ်မှုမှန်ကန်မြန်ဆန်ရေးကောမဒီရဲ့လုပ်ငန်းကောမဒီမှာလည်းဥက္ကဋ္ဌဖြစ်တာဝန်ပေးခံရပါတယ်ကုံစီစီစဉ်မှုမှန်ကန်မြန်ဆန်ရေးကောမဒီကတွဲပတ
ရန်အောင်စိုးမှမုံမြင့်ထွန်းရဲ့လူပဲဖြစ်ပါလေ။အာနာသိမ့်ပြီးနောက်မှာဗတ်ပေါင်းဇုံကချွတ်ချုံကျနေတဲ့တိုင်းပြည်စီးပွားရေးပြတ်သုံးနေပေမဲ့စစ်ဘိုလ်ချုပ်ကြီးတွေဟာအကျင့်ပြတ်ချဆမှုအကြောင်းအပုတ်နဲ့လှန်လှန်ထွက်ပေါ်လာခဲ့ကြပါလေ။ရန်ကုန်မြို့မှာပင်လူများစံစီတန်းစီတိုးဝိတ်နေရချိန်မှာနေပြည်တော်ကဗိုလ်ချုပ်ကြီးများကဒေါ်လာတန်းနဲ့ချီကိုကျိုးရှာတဲ့ဖြစ်စဉ်ကြီးဟာဖုံးမနိုင်ဖိမရဘူးပေါ်တယ်လို့ပေါ်ပေါက်လာခဲ့ခြင်းဖြစ်ပါတယ်ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်